ကဘာဆန်စပါးဇေကွန်း၌အန်နီညိုရာသီဥတုအေးတယောက်မုံများကြောင့်ဆန်ရောင်းဝယ်မြန်မာနေပြီးနိုင်ငံလိုက်အစီအမံများဆောင်ရွက်လက်ရှိတော်လဲမြန်မာနိုင်ငံအနေနဲ့ဆန်ပိုရှန်မှုတန်ချိန်3000ကျော်အထိရှိကြောင်းစီးပွားရေးနဲ့ကုသရောင်းဝယ်ဝန်ကြီးဌာနမှသိရပါဗျ။မြန်မာနိုင်ငံပြည်ပဖို့ကုန်တင်ပို့မှုမှာ2023ခုနှစ်ဒီဇင်ဘာ9ရက်မှ15ရက်အထိတန်ဖိုးဒေါ်လာ254သန်းကျော်ရှိပါတယ်။ရခုတ်ဘက်မှာလဲရထွက်ဆန်၊စကွဲ၊နှံ၊ဖရဲ၊သခွား၊တီရှူးငှက်ပြောသည်တီရှူးငပြောတိတိဝလံများ rubber coffee စတဲ့နှိရှိသီးနှံထွက်ကုန်များတို့ဂျီနီတတုတွင်းထွက်ပစ္စည်းစက်မှုကုန်ချော CMP ချုပ်ပြီးအထည်တို့ပုံမတင်ပို့နိုင်ခဲ့တာကြောင့်ပြီးခဲ့တဲ့ရက်သက်တစ်ပတ်ထက်ဒေါ်လာ33သန်းကျော်ပုံမတင်ပို့နိုင်ခဲ့ပါတယ်ယခုရက်သက်တစ်ပတ်မှာဆန်စကွဲတင်ပို့မှုမှဒေါ်လာ32သန်းရရှိပြီးပင်လယ်ရေကြောင်းမှအင်ဒိုနီးရှားတရုတ်စပိန်ပိုလန်ဖိလစ်ပိုင်ဗီယက်နမ်နယ်သာလန်အပါအဝင်နိုင်ငံပေါင်း20နိုင်ငံတို့9,659 တန်နှင့်နေဆက်မှလွဲချဲကံပိုင်တဲကျိုက်တုံစခန်းများမှ3,960တန်တင်ပို့ခဲ့ပါတယ်။ကမ္ဘာဆန်စပါးဈေးကွက်၌အန်နီယိုရာသီဥတုသက်ရောက်မှုများကြောင့်ဆန်ရောင်းလိုအားဝယ်လိုအားမြင့်မားမှုများဖြစ်ပေါ်လာပြီးဆန်တင်ပို့ဆန်တင်သွင်းနိုင်ငံများ၏နိုင်ငံလိုက်အစီအမံများဆောင်ရွက်လာတာကိုတွေ့ရှိရပါတယ်။မြန်မာနိုင်ငံအနေနဲ့လယ်ယာစိုက်ပျိုးရေးနှင့်ဆယ်မြောင်းဝင်ကြီးဌာန၏စီးရင်များအရာမိုးစပါး၊ຫນွေစပါးထွက်ရှိမှုမှညီမျှကဆန်တန်ချိန်73သန်းရှိပြီးပြည်တွင်းစားသုံးမှုမှဆန်တန်ချိန်6.5သန်းရှိတာကြောင့်ပိုရှန်မှုတန်ချိန်3သန်းကျော်ရှိကြောင်းခန့်မှန်းတွက်ချက်ရရှိကြောင်းသိရပါတယ်။နေ့အလိုက်ပြပတင်ပို့မှုတွင်ဆန်စကွဲတန်ချိန်3.6တန်အထိအများဆုံးတင်ပို့နိုင်ခဲ့ကြောင်းစီးပွားရေးနှင့်ကုသရေးဝန်ကြီးဌာနမှသိရပါသည်2023-2024ဘဏ္ဍာနှင့် AB တရက်မှဒီဇင်ဘာ1ရက်အထိပြပသို့ဆန်နှင့်စကွဲတန်ချိန်9,942တန်တင်ပို့မှုမှဒေါ်လာ388.641တန်ရရှိကြောင်းစီးပွားရေးနှင့်ကုသရေးဝန်ကြီးဌာနမှထုတ်ပြန်ထားပါသည်